မြန်မာဘောကောဇာတကယ်1384ခုနေုံလာပြီမာသမယခါရဏီနော်ဒီနေ့နေလူအနေမြတ်မှာတော့မူနေရှင်ကတော့ကုမေထန်နိုင်ဖြစ်ပါတယ်မိခင်ဘာကင်မြာဖြစ်ကြတဲ့တကယ်ဦးမေလာရင်တို့တကွာကြီးတရဏီမိသားစုညနေတကွာသာသမီမြတ်ဖြစ်ကြတော့ကုမေထန်နိုင်မန္တစဉ်ပွေမိသားစုကကုမင်ထန်နိုင်ရဲ့ဝိနည်းအလူဒါနအထိမ့်မှန်နေရာပြင်ကုလကောင်းမှုပြုလုပ်တယ်မနေဘူးမနေရကြရစာလုပ်နေတာနော်မနေရတော့ကလာသမီးအပြိတပေါင်းတို့ဟာထမင်းစရိသာလူဒန်နေဒီနေ့တော့ညစွာပြမွေးသံဃာတော်ရှင်သူမြတ်တို့အားသံဃာတော်ရှင်သူမြတ်များနဲ့ယောဂီတော်ရှင်တွေကအာယုံဆုံးနေဆုံးခေဘဝစဉ်ချိုးခြင်းရတာဖြာဖြာလေးနဲ့သင်္ကန်းနဝကံပါလေးဆက်ကလူဒန်မြတ်နေသူမတော်ဘာမွေးနေ့အကြောင်းပြုပြီးတော့ကျမ်းမာရေးဆေးပရိသူတွေအနေအချင်းရောင်ငုံမျိုးစုံတမောင်းကြီးဝိဒသနာအကြောင်းတော်ကြီးမှာကျမ်းမာရေးဆေးပရိသပင်3ပင်တွေ3သိန်းချက်စိုက်တူလူတန်းနေသူမတော်ဘာရရှိလူများပြည်သူတို့မြတ်ဗုဒ္ဓရဲ့ပရိယေပဋ္ဌာန်းရေးဒီကျမ်းမာရေးအန္တရာယ်ကင်းယောဂရှင်မဆင်းချွန်းက3ဆောင်းနိုင်မှုအတွက်ပရိယေတန်အတွက်လည်း5သိန်းကျော်ကျော်လူစိုက်တူလူတန်းနေထုကုသကောင်းမှုစုစုတို့အားလုံးသောကုသိုလ်ကောင်းမှုတွေကမွေးနေ့ရှင်ဒီကလေးမင်းနဲ့နိုင်နေတဲ့ကောမိသားစုအားလုံးအသက်ရှိစွာနာမည်ရမေခင်ကြောင့်ကောင်းကျိုးချမ်းသာအပြည့်အစုံဖြစ်ပါစေဆုမွန်ချွေပြီးတော့ကုသိုလ်ကောင်းမှုပြုလုပ်တယ်။ဘုံဘဝဒီမလာပြီမှာသမယကာရုဏီမှာနောက်မွေးနေ့ရှင်ဓမ္မလက်ဆောင်အနေနဲ့ယောဂတော်စင်တို့ဟာဓမ္မလက်ဆောင်အနေနဲ့ဘုံဘဝသာနာယောဂပျောက်တဲ့စေတရားဟောပြသာနာယောဂပျောက်တဲ့စေဘာတရားလဲဗျာသာနာယောဂယောဂလည်းဆန်းတယ်နော်ဆိုတော့ယောဂနှစ်မျိုးမရနော်ကိုယ်မှာဖြစ်တဲ့ယောဂရယ်စိတ်မှာဖြစ်တဲ့ယောဂရယ်ယောဂဘယ်နှမျိုးမှန်မလဲဘာနဲ့ပါသစ္စာပြရတော့ကာယကောစာရောကောကိုယ်နဲ့ဖြစ်သောယောဂ၎င်းစိတ္တိကောစာရောကောစိတ်နဲ့ဖြစ်သောယောဂ၎င်းဆိုပြီးတော့ယောဂနှစ်မျိုးအဲကူမှာဖြစ်တဲ့နာယောဂကတော့96ပါးရှိတယ်။ဒါကြောင့်96ပြားနာယောဂလို့ခေါ်တယ်။ခန္ဓာကိုယ်မှာဖြစ်တဲ့ယောဂဘယ်နှပါး96ပါးစိတ်မှာဖြစ်တဲ့ယောဂကတော့10ပါးစိတ်မှာဖြစ်တဲ့ယောဂဘယ်နှပါးလဲဗျာစိတ်မှာဖြစ်တဲ့ယောဂ10ပါးဆိုတာကကိလေသာ10ပါးကိုပြောတာ။မာ10ပါးကိုပြောတာလေ။ဘိဓမ္မာတင်တာလူတွေကတော့ကောင်းကောင်းသိတယ်နော်။စိတ်ထဲမှာလောဘယောဂါတွေ၊ဒေါသယောဂါတွေ၊မောဟယောဂါတွေ၊မာနဒိဋ္ဌိ၊ဝိသကိစ္စ၊ထိနာ၊ဥဒိစ္စ၊အာဟိရိကအနုတ္တပအလုံးပေါင်းကိလေသာဘယ်နှပါးလဲ။ခွဲ့စိတ်ထဲမှာဒေါသစိတ်တွေဖြစ်နေတယ်။အဲဒါစိတ်ယောဂါကိုယ်စီမှာမောဟစိတ်တွေဖြစ်နေတယ်စေယောကကဲစီမှာအလွန်အမင်းဝိသမလောဘတွေဖြစ်နေတယ်အဲဒါစေယောကနော်မြတ်စွာဘုရားကဒီကိုယောကကိုယောကကိုနဲ့ပြည့်တဲ့ယောကပျောက်တဲ့စေနော်စိတ်နဲ့ပြည့်တဲ့ယောကပျောက်တဲ့စေစိတ်ကူနေတယ်မပေးထားတယ်နော်အဲ့နေရာမှာယောကဖြစ်ကြောင်းတရား၄မျိုးအရင်မှတ်ရမယ်ယောကဖြစ်ကြောင်းတရား၄မျိုးယောဂပြဆောင်တရားဘယ်နှမျိုးလဲဗျာလူလူတွေတို့ယောဂီတို့စဉ်းစားတိုင်းမှတ်နေတဲ့အတိုင်းပဲကံရယ်စိတ်ရယ်ဥဒုရယ်အာရရယ်ဘာတွေလဲပြောကြည့်အောင်ကံရယ်စိတ်ရယ်ဥဒုရယ်အာရရယ်ကံကြောင့်လဲယောဂများတယ်တဲ့ဥမာသူတို့ကိုရိုင်းတဲ့ပုဂ္ဂိုလ်ညင်းစားတာတို့တယောက်ဒီဘောမှာနာယောဂများမယ်သူတို့ဘာကတက်ဖြတ်တဲ့သူတယောက်ဒီဘက်မှာအသက်တူမယ်တញ្ញမမှာအသက်ရှိရှိနေရင်သူတို့ဘာကကိုယ့်ရဲ့လက်ချေတို့နဲ့တော်လကောင်းဒုဒ္ဓါနဲ့တော်လကောင်းလက်နဲ့အစာရည်နဲ့တော်လကောင်းမနှိမ့်ဆက်ဘူးဆိုရင်ကျမ်းမာရင်ကောင်းတယ်နှိမ့်ဆက်တိုင်းကိုကျမ်းမာရင်ချူကြတယ်အချိန်ကမပြတ်သွားနေတာချူကြမှာမဟုတ်သူလုခဲ့တဲ့အကုသကံသူပြန်ပြီးနှိမ့်ဆက်တချို့အတက်ကလေးတူးတူးနေရတယ်တူးပါရောက်သေးသွားပြန်ပြီ
ကျွန်းတဲ့ဒီချိန်တည်းကကုသိုလ်ကြောင့်တရားတွေသူများအသက်တတ္တိတို့အသက်ကုမာတို့မသက်ရှောင်ရှားတို့သူများရှေးလျာအသက်ကိုဟောအသက်တို့ရာရှိတာလဲကိုယ့်ကံနဲ့ပဲဆိုင်တယ်ဘာလို့ဘာသာအကုသကံကအသက်ကိုတို့စီတယ်သူတို့ဘာနေကိုညင်းစေမယ်ဆိုလို့ရှိရင်လေယောဂမြားမယ်နော်နေဆက်ကလူညင်းစေမှုပြောထူယောဂါဆို တနာစိတ်အတွင်းမနေနှင်းခင်းရှင်ယောဂါဆိုသောရီပုံမှာတနာစိတ်တွေသွင်းပြီးတော့ကျင်နာခြင်းနေချစ်ခြင်းနေလွှမ်းခြုံတာမယ်ဆိုရင်အဲ့ဒီပုံကတယောက်ကအနာယောဂါကင်းတယ်ကျမ်းပါတယ်ဒါဆိုလို့ရှိရင်လူတယောက်အနာယောဂါများတဲ့နဲတယ်သူရဲ့ကံတရားနဲ့ဆိုင်ပါနဲ့ဆိုင်တာလေနံပါတ်1ကံကြောင့်လေအနာယောဂါတွေများတဲ့နဲနံပါတ်2ကပါကြောင့် နော်ယောဂဖြစ်ကြောင်းတရား၄ပါးမှာနံပါတ်1ကံရကံပြီးတော့ပါလေဗျာစိတ်ကြောင့်လေအနာယောဂဖြစ်တတ်တယ်တခါလေခန္ဓာကိုယ်အကောင်းကြီးစိတ်ကြောင့်ကိုမှာယောဂတွေဝင်ပြီနော်ကျလို့မြန်မာဆွေးဥစကပုံကစိတ်ထောင်းတော့စိတ်ပြူတော့ကိုနုတွေအသက်ရောဘယ်လောက်ကြီးကြီးသွက်လဲနုနေနေတယ်ဆိုရင်စိတ်ကလေးပြောင်းနေတယ်လို့ စိတ်ကလေးကိုပြောင်းထားတယ်လို့ခန္ဓာကိုယ်အကောင်းကြီးနေတဲ့စိတ်ကမချမ်းသာကြရင်ရှောက်တွေးမယ်စိတ်မချမ်းသာအောင်နေမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်တယောက်ကျမ်းမှာဘဝမလွယ်ဘူးစိတ်ချမ်းသာမှာကိုကျမ်းမှာမယ်ဘာဖြစ်မှာစိတ်ချမ်းသာစိတ်ချမ်းသာနေတဲ့ရမယ်ဘလို့နေတဲ့မှာလဲစိတ်ချမ်းသာနေတဲ့ရမယ်အာလောကမှာပူဇော်ရတဲ့ဆိုလိုက်ဘူးမစိုးအများကြီးမကြီးနေစေလိုက်ကြည့်တယ်အများကြီးန
ောင်နေတယ်ကျင်းနေနော်နေတဲ့ဇာကြီးနေတဲ့ကျင်းနေဇာကြီးနော်အဲ့တော့ကိုယ်စိတ်ကြောင့်အနာရောဂါမဖြစ်အောင်စိတ်ချမ်းသာတန်တာနေတဲ့အောင်နေရမယ်နော်ဘယ်လိုနေရမှာလဲနော်အနေတက်မှအတိမြတ်မယ်ပါတယ်လေဗျာစိတ်ချမ်းသာအောင်နေရမယ်ဘဝမှာဘလို့ခက်ခဲတွေပဲကြုံကြုံနော်ဘယ်လိုလှိုင်းလုံးတွေပဲပုတ်ခက်ပုတ်ခက်အဲ့ဒီခက်ခဲတွေကိုရင်ဆိုင်ကြော်လွားပြီးတော့စိတ်ချမ်းသာနေတရမယ်စိတ်ချမ်းသာပြီးဆိုကိုကျမ်းပါပြီကဲကံရဲ့စိတ်ရဲ့ရပါပြီကံစိတ်ပြီးတော့ပါလေဗျာဥဒုဆိုတာကတော့ temperature ကိုပြောတာ heating ကိုပေါ့အပူအေးရာသီဥဒုကိုပြောတာဒီခန္ဓာကိုယ်ကြီးကျမ်းပါဖို့အတွက်အပူအေးမျှတောင်းနေတရပါမြတ်တော်အပူလုံးကင်းလည်းအဆင်မပြေဘူးအေးလုံးကင်းလည်းအဆင်မပြေပါဘူးအပူလုံးကင်းလည်းအပူငုတ်တာတွေအပူချက်တာတွေအေးလုံးကင်းလည်းအေးပတ်တာတွေနာစီတာတွေချောင်းဆိုတာတွေအဆုတ်အေးပတ်တာတွေစသည်ပေါ့ယောဂါတွေမျိုးစုံဖြစ်လာမယ်နော်အေးမိပြားတာတွေဖြစ်မယ်အပူအေးဥဒုမြတ်အောင်လည်းနေတရတယ်အပူအေးဥဒုမမြတ်ရင်လည်းအနာယောဂါဖြစ်တဲ့တယ်အဲ့ဒါပြောတာနံပါတ်3ကဥဒုနံပါတ်4ကပါလေအာဟာရဒီတိုင်းဒီဝိုင်းရောယောဂိတော်စင်တို့ဘုံဘုံတို့စားနေတဲ့အာဟာရနော်စားတဲ့ရင်ဆေးမစားတဲ့ရင်ပြင်းပြင်းတယ်ကုက္ကန္တကုနဲ့သင်လျော်တဲ့အစာအာဟာရလေးကိုစားတဲ့ရမစားတဲ့ရင်အနာရောဂါတွေဖြစ်တယ်စားတဲ့ရင်တော့ကျန်းမာတဲ့ဆေးဖြစ်မယ်နော်တော်ဝါတွေကတည်ရတော်အလုံးကလူယောဂသူတော်စင်ဘုံတို့ပါဝင်တည်ရတော်တွေအလုံးကအာဟာရကိုအမိပြုပြီးတော့အသက်ရှင်နေရတယ်။ဘာကိုမပြုပြီးတော့အာဟာရနဲ့ကင်းလို့ရရဲ့လား။တာယမြတ်စွာဘုရားကသဗ္ဗေတ္တအာဟာရတိတိကသဗ္ဗေလုံးစုံဟူသောတ္တလောကကြီးအတွင်း၌သရှိတော်အလုံးသည်အာဟာရဒိဋ္ဌိကအစာအာဟာရကိုတည်မြဲ၍ရှင်သန်နေကုန်၏အစာအာဟာရမပါဘဲအသက်ရှင်လို့ရရလားဗျာအစာအာဟာရမပါဘဲအသက်ရှင်လို့မရဘူးခုဒီနေ့ခေါင်းစည်းတည်ခဲ့တဲ့အနာသာနာယောဂပျောက်တဲ့ဆေးနော်ဒီနေ့တရားပါတယ်ဗျာဟာရီအစာအာဟာရဒီသာနာယောဂပျောက်စီတယ်
เนาะยกตัวเราจึงพุงนุรีต้องสอนนี่แหละส้นบ่สินนี่ก็บายกก็เปี่ยวสิได้แหละสานายกก็เปี่ยวสิดิเดี๋ยวนี้ก็ไอ้คอมเมนต์เนี่ยมื้อนี้จ้องอยู่ไปแล้วแล้วเนี่ยอริยะยกแล้วไม่อยู่ทําไมสุริตาอาหารอุรันนี่บาเปี่ยวได้สิดิคอมเมนต์เนี่ยทําไมสุริตาต้องสอนให้ได้ดูดิ สานายกก็เปี่ยวตัวไปตรุกุจ้ํามาจึงสิกขันตาจึงဖြစ်ตัวไปไอ้ล่ะรู้เว้ยเด้ลูกศิษย์มุนิชินก็เลยเว้ยหลุดได้แล้วด้วยจ้ะตู้เยกูจ้ํามาหมดสิกขันตาหมดนี่ผิดสิเด้สานายกก็เปี่ยวได้สิเนาะภาษีเลยเปียเปี่ยวได้สิก็ภาษีบาเลยเด้อสาอาหาระเอาเด้ เออทีนี้มันเนี่ยยกตัวสิเนี่ยผมนึกก็เราอยากได้ถึงไว้เดียวโหยโมยเนี่ยเนาะโมยเนี่ยพุงเนี่ยจำมาอยู่ก็ไม่ถึงไม่งาต้องส่งเลยนี่ก็ไม่มีเนาะมวยงาซุนสรว่าตัดฉีซุนลูกเนาะมวยงาซุนมาบาเลยเปียอัตถ์ฉีจริงมวยงาซุนแกเนาะแต่อย่างหมดสาระดีเป็นสานายกก็เปี่ยวได้สิဖြစ်တယ်အတွက်ကြောင့်ကိုယ့်ရဲ့ဘဝမှာสานายกก็เปี่ยวပြီးတော့อสาหาระปุญญาจิน เนี่ยสุยสานายกก็เปี่ยวได้อสาหาระก็ดูยาเมอสาหาระดูยาอสาหาระปอได้ยกได้ที่ตะยกได้อย่างมากุสาจินตาอสินเพชรดิสานายกก็เปี่ยวได้สิทีนี้กูมีแต่ไหนอ่ะตัวเองมวยเนี่ยจองอยู่แล้วเมษวาจองอยู่แล้วตางาโรชินทเมียดิยกกูตรอสินนี่อ้างซุนนี่ซุนดูด้านนี่ภาษีสุดาเลย 96ပြားအနာယောဂါတွေမှာတဲ့နာတာရှိယောဂါရှိတယ်နာတာဒုယောဂါရှိတယ်ယောဂနှမျိုးတက်မှာเนาะယောဂဘယ်နှမျိုးလဲဘာနဲ့ပါနာတာရှိယောဂါဒုယောဂါတဲ့အီမီလို့ပြားတယ်နာစီတယ်လုံးဆုံးကြဒင်္ဂရယเนาะတကွေတွေပြားတယ်သုံးရလောက် ဒီစာနာယောဂာကြီးကမွေးကလေးကဥပွဲဆိုကြတဲ့ဆာလာကတော့ဟိုဒီရည်ဒီစာတော့မြေဝန်းနှမအတွက်တော့ဥပွဲဥပွဲနဲ့អော်တယ်នុលិតတက်လိုက်တော့မញេងဘူးလားញេងပါဘူးခဏတော့នុលလိုက်អော်ပြန်ပြီសាលុអော်တာမလို့អော်တာလေសាលុក៏မပြီးနဲ့កែយកទ្រសិននេះមិនដឹកក៏លែងអានសាលាពីយកចောင်းយកទៅលែងមួយងារនេះដាក់ពីတော့សាပြန်ពីនិយាយនិលិសាចារတော့លែងសាអស់មេកែតិនេះទុំនេះសាលុក៏မပြီးနဲ့ ဒီခန္ဓာကြီးကစားနေတာဒီခန္ဓာကြီးရှိနေတဲ့မြန်စားနေဦးမှာကျွေးလို့ဘဝနဲ့เนาะသုံးစက်တဲ့ဘုံအတွင်းမှာကျင်လဲနေတဲ့မြန်ခန္ဓာရှိနေဒီစာနာယောဂါရှိနေမယ်เนาะဘာယောဂါရှိနေမှာလဲဟိုးနောက်ဆုံးထွက်တတ်တယ်ဒီကဏ္ဍတည်းအရေးလေးဝင်အရေးလေးထည့်နေရတော့ဒီခန္ဓာကိုယ်ကြီးကဒီခန္ဓာကိုယ်ကြီးရဲ့နာတာရှိယောဂါဖြစ်တဲ့စာနာယောဂါကြီးကုနေရစာနာယောဂါကိုကုတယ်စေတီစာဟာရစာနာယောဂါပြော
Pijang dia liba bibi, ada mana raja nara lu, kuela bibi, hobi. Nasi ye, sesi le, memang zaguwa. Nasi ye, tu orang itu sesi le. Kuna yoga ni, kuna pi deh, yoga ni, kuye, sini kuye biad lu, si yoga gulai be, sini kuwa me, no, si yoga gulai be. Seyoga kura seyga Vipatana Tati penya Seyoga gubane gume Vipatana Tati penya dali Maha odara semi swashi Mangadi wa linga Siyaro biyaji No Kama yoga kura naga kuya nadi Semi shivu No Vipatana Tati penya dali Maha odara semi swashi Kuya se yoga go, vipadana dhati pinyane kume, se yoga go bhane kume. No, se yoga go, se ne piyan kume. Se yoga go bhane le miya. Ye jang pshete shonyo ne go, ye ne se jyog lai me, ambya unna miya. Kuya lakli pini le, jiri ne se lai hai. Piaunya, saya ni jeri gula, saya ni si jual piaunya.
ဝိပဿနာသတိပညာစိတ်ဘာစိတ်လဲအဲ့တော့ကိုယ့်ရဲ့စိတ်ကလေးယောဂဖြစ်နေပြီစိတ်ထဲမှာဒေါသယောဂ ari မောဟယောဂ ari လောဘယောဂ ari ထိမာနယောဂ ari ထိနာမိတ်တဥဒိစ္စအဲ့ဒီကနှုတ်တပါပိဋကသေပါစိတ်ကိုပူပန်စေတဲ့ဉာဏ်ဝန်စေတဲ့ပိဋကသေပါစိတ်ယောဂတရားတွေဖြစ်ရင်ဝိပဿနာသတိပညာနဲ့ကုမေစေယောဂပြောက်တဲ့စေစေယောဂပြောက်တဲ့စေကပါလေဗျာကဲဒီနေ့အနာယောဂနဲ့ပြောက်တဲ့စေဒီအကြောင်းပြောပြเนาะတရားတော်အခါမှာမြတ်စွာဘုရားလက်ထက်တုန်းကပတ္တနေဒီကောသလမင်းကြီးနော်ပတ္တနေဒီကောသလမင်းကြီးကခန့်ခန့်ချောချောကြီးတို့ဆူတယ်တော်တော်လေးစားနိုင်တယ်တဲ့เนาะတစိ့ချက်တောင်ကိုယ်မလို့ပြောတာပဲတစိ့တဲ့เนาะတစိ့ဘယ်နဲ့ပြည့်ရှိဘူးတော်တော်စင်းစားမလေးပြီတပီတောင်တပီတောင်ကုမှုမလဲတယ်နော်ဖုံးမတွေ့တာတပီကူလေးစိစိတပီကူလေးစိစိရင်တစိဆိုတော့ဘယ်နှဘူးရတပီကူဘယ်နှဘူးရှိတော့အဲရှင်းဘူးလေးစိစိမယ်တစိကဘယ်လောက်နှဘူးချက်တော့ဘာဖြစ်နေလဲနော်ဒေါ်သိန်းတော့နှဘူးချက်ကလုံးတယ်ပသိန်းကောသလမင်းကြီးကမသိဘူးနော်အဲလေးပြီကိုတော်တော်စင်းစားယူထားပါတော့ကောသလမင်းကြီးကသိပြီးတော့စားတတ်တယ်ကျောင်းဆရာကျောင်းတော်လာတရားမောသူဘုရားကိုရောက်တယ်ဘုရားအရှင်ဘုရားရယ်ဘုရားတရားတူတူဟောပါဘုရားကဲတရားမလို့ဟောမှာလေကဲတရားတူတူလို့သူကစားတတ်တာဘူးတို့ကြနေစားပြန်ပြီတို့ကြနေစားပြန်ပြီဒီကစားရင်လေတစိချက်ဆိုတော့စဉ်းစားတယ်ကဲရှိသေးတော့ကျောင်းဆရာကဒါတော်မင်းကြီးတော့ပဲကြီးကြီးနေရင်ဟောလိုက်မယ်တဲ့အပမဒိနာမသံပါဒိတာအပမဒိနာသံပါဒိတာဘုရားဘုရောလိုက်လေသမာဓိသနာယူပြီးတယ်အဲ့တရားကြားနေနော်တရားဟောပြီးနေပြီတရားဟောမှကုသလမင်းကြီးကမသိဘူးမသိတော့ဘုရားတရားတဲ့အရှင်ဘုရားတရားဒုရောပါဘုရားဒီလိုဆံလာပြီပြန်စောဘုရားဘလူဟောတော့ကုသလမင်းကြီးသဘောပေါက်နေတိတိတူတဲ့တရားလည်းမရှိတော့သတိတလုံးကိုဟောလိုက်တာမြတ်စွာဘုရားဘာဟောလိုက်တာလဲတတိကစားနဲ့တူတယ်တတိကပါလေကျုပ်တို့တို့ဘုံဘုံတို့စားနေတဲ့ဟင်းဦးလျာကြီးစားမပါရင်ဩပြပြမနိုင်ဘူးလားစားလိတလေတင်းသွားတယ်ပြိဋကတ်တို့ဝိနည်းသုတ်တန်ပြီးတော့မှမြတ်စွာဘုရား55ဘကာလပလဟောတဲ့တရားအကုန်လုံးကိုတလုံးနဲ့ရှင်းသုံးခြင်းတတိတလုံးပဲဘာတလုံးလဲဗျာတတိတလုံးပဲတတိတလုံးကောင်းကောင်းကျင့်သုံးလို့ရှိရင်မြတ်စွာဘုရားတရားအကုန်လုံးကျင့်သုံးမိတာဖြစ်တယ်။ဒါကြောင့်မြတ်စွာဘုရားကိုယ်တော်လှည့်ခြင်းကိုအပမာဒိနာသမ္မာဒိတာဒါကြတော့မြင့်ကြီးတတိနဲ့အနေနောဒါတော့ကလေးတတိဆိုတာဒါနသီလဘောနာကုသိုလ်ကောင်းမှုတို့မှာမမေ့တဲ့တတိသီလသမာဓိပညာကျင့်စဉ်တရားတို့မှာမမေ့တဲ့တတိတတိတရားတွေနဲ့နေတရားဒါဆိုလို့ရှိရင်တရားလုံးစုံကိုကျင့်သုံးမိတာဖြစ်တယ်ဒီလိုလေးဟောတာဆိုတော့စိတ်ကိုလေဝိပဿနာသတိပညာနဲ့ကုစားမယ်စိတ်ကိုပါနဲ့ကုစားမယ်စိတ်ညစ်တာတွေစိတ်ဆင်းရဲတာတွေစိတ်ပြင်းမာတာတွေစိတ်နာယောဂါတွေအဖြစ်မခံလေကိုယ်စိတ်ထဲမှာကိုယ်စိတ်အနာယောဂါတွေရနေပြီဆိုရင်အဲ့စိတ်အနာလေးကိုပါနဲ့ကုမယ်နောက်နေ့ထက်မှမြတ်စွာဘုရားဟောတဲ့ဒီနေရာမှာကိုယ်သာနာစီစိတ်မနာစီနဲ့ပါတယ်လေဗျာခန္ဓာကိုယ်ရလာတဲ့ဘုန်းတို့တို့ကမှယောဂတိတော်စင်နေခန္ဓာကိုယ်ရလာပြီတခါတည်းမှကြမ်းမာလို့အဲ့ရပေါ်ရောက်နေခန္ဓာကိုယ်ရနာနေအသက်ရရလာလို့ခန္ဓာကိုယ်ရပြူရကနေဦးလာပြီဒူရီနာခါရီနာစီဂျူတွေဖြစ်သွေးတွေဖြစ်ခန္ဓာကိုယ်နာပြီမဲ့လို့ပါမနာစရာဘူးလေစိတ်အနာယောဂါမှာပြည့်စည်နေပြောတာစိတ်အနာယောဂါဖြင့်မြတ်စွာဘုရားဘာနဲ့ကုရမယ်ဝိပဿနာသတိပညာနဲ့ကုရမယ်ဝိပဿနာသတိပညာသည်စိတ်ယောဂါပျောက်တဲ့စီ gain ကုယောဂါပျောက်တဲ့စီတွေရပြီစိတ်ယောဂါပျောက်တဲ့စီတွေရပြီမြတ်စွာဘုရားဟောတယ်ဒါကတော့မင်းကြီးရဲ့တဲ့ခန္ဓာကိုယ်မှာဖြစ်တဲ့အနာယောဂါတွေထဲမှာသာနာယောဂါသည်အဆိုးဆုံးဘေယောဂါအဆိုးဆုံးလေ
Sigesa Paramaroga, Maraza Miatomeni, Sigesa Salamo de Chindi, Paramaroga, Susan do Yoga, Chibabi, Yata, Yoga Rema, Susan Yoga, Sana Yoga, Naraga, Dengara, Parama Duka, Sieduga Rema, Garamini, Kanda, Kanda Duka. ခန္ဓာဒုက္ခခဆင်းရဲဆုံးတဲ့ဘာဒုက္ခလဲဗျာခန္ဓာဒုက္ခကြီးလိုက်တာတေယုတ်သူတွေကဘုံတို့တွေမနဲ့အရာဒါရနဲ့ညာသင်ပြရဦးလားဟာပူရဆိုရင်ရေချူပြရပြန်ပြီနည်းနည်းလေးလူတို့သူတို့သွားမှဆိုတဲ့တင့်တယ်အောင်လို့လို့ထင်းချပြရပြန်ပြီနော်အဲ့ဒါကကြနေလိမ့်လိမ့်မိတ်ကလေးတွေလင်းရပြန်ပြီဒီကလေးနှခန်းလေးတွေမိတ်ကလေးတွေဆိုးပြန်ဦးလားဗျာဒီခန္ဓာကိုယ်ကြီး ပြုပြင်ပေးနေရနော်စားရစိုးတော့လေဒီခန္ဓာကိုယ်ကြီးစားရကြည့်မပေးရဘူးလားမပေးရပါဘူးခင်ဗျာဟောအဲ့ချင်းနေစိုးလို့လေဒီခန္ဓာကိုယ်ကြီးတွေအိမ်မပေးရဘူးလားမပေးရပါဘူးခင်ဗျာဟောဒုက္ခတွေစုံတာအပေါ်လေးသွားပေးရတာစုံတာနော်ခန္ဓာဒုက္ခအလုံးထဲမှာခန္ဓာဒုက္ခကအကြီးဆုံးတဲ့ဒီခန္ဓာကိုယ်ကြီးကဘာကြောင့်ဒုက္ခများတယ်လဲဆိုရင်အမြဲတမ်းပြုပြင်ပေးနေရလို့ဘာလို့ပေးနေရလို့လဲဗျာ ဒီကံကူပြုပြင်ပြနေရတဲ့ကြောင့်ဒုက္ခအလုံးထဲမှာခန္ဓာဒုက္ခကအကြီးဆုံးเนาะသင်္ခါရပရမဒုက္ခမဟာရာဇမြတ်တော်မင်းကြီးသင်္ခါရခန္ဓာ၅ပါးသင်္ခါရတရားတို့သည်ပရမဒုက္ခအကြီးဆုံးသောဒုက္ခဖြစ်ပါ၏ကဲနှမျိုးရပါပြီယောဂါဒီထဲမှာအကြီးဆုံးသောယောဂါကဘာယောဂါ သာနာယောဂဒုက္ခတွေထဲမှာပဲဒုက္ခကအကြီးဆုံးခန္ဓာကဒုက္ခအကြီးဆုံးကုရကဒုက္ခလာပြီဒုက္ခကဒေဝမနုဿဒုက္ခလူချမ်းသာရှိတယ်ဒေဝဒုက္ခနတ်ချမ်းသာရှိတယ်နောက်တခါနိဗ္ဗာန်ဒုက္ခနိဗ္ဗာန်ချမ်းသာရှိတယ်ချမ်းသာတွေထဲမှာနိဗ္ဗာန်ချမ်းသာကအအေးဆုံးတဲ့အကောင်းဆုံးအကောင်းဆုံးသောချမ်းသာပဲချမ်းသာနိဗ္ဗာန်ပရမံဒုက္ခ မာရာဇာမြတ်တော်မင်းကြီးရေနိဗ္ဗာန်နဲ့နိဗ္ဗာန်ချမ်းသာသည်ပရမံဒုက္ခအကောင်းဆုံးအေးဆုံးသောချမ်းသာဖြစ်ပါ၏ကဲဒုက္ခတွေထဲမှာနိဗ္ဗာန်ဒုက္ခကအေးဆုံးเนาะဒုက္ခတွေထဲမှာပဲဒုက္ခကအကောင်းဆုံးလေဒုက္ခတွေထဲမှာပဲဒုက္ခကအဆိုးဆုံးလေယောဂတွေထဲမှာပဲအနာယောဂကအဆိုးဆုံးလေ ကဲဆိုရအောင်ယောဂါယောဂါအဘေယောဂါယောဂါသာ၍ကြည်သနိလေယအယသာသာလဘယောဂါသာ၍ကြည်သတိဒုက္ခဒုက္ခအဘေဒုက္ခ ဒုက္ခသာ၍ကြည်သနိခန္ဓာ၅ဝပြုပြေယဒုက္ခသာ၍ကြည်သတိဒုက္ခဒုက္ခအဘေဒုက္ခဒုက္ခသာ၍ဧသနိမိစတတံ မဆက်ဆံနိဗ္ဗာန်ဒုက္ခဧသတိဇိကေသာပရမရောဂသင်္ခါရပရမဒုက္ခဣဒံယတဝယထာဘူတံနိဗ္ဗာန်ပရမဒုက္ခသာတေဟောနှလုံးပြောပြောင်းသောကောင်ပေါင်းတို့ဇိကေသာသာလောင်းမှုသိချင်းသည် ပရမရောဂအဆိုးဆုံးသောအနာရောဂဖြစ်ပါ၏သင်္ခါရခန္ဓာ၅ဝသင်္ခါရတရားတို့သည်ပရမဒုက္ခအဆိုးဆုံးသောဒုက္ခဖြစ်ပါ၏နိဗ္ဗာန်နိဗ္ဗာန်ချမ်းသာသည်ပရမံဒုက္ခအအေးဆုံးအကောင်းဆုံးသောဒုက္ခဖြစ်ပါ၏ဧတံဤသို့မေတ္တာဝေကြောင်းကြိုးသည့်မြင်မြင်ရခြင်းသည်ယထာဘူတံဟုတ်တိုင်းမှန်စွာ ညတဝတိရှိ၍ညတဝတိရှိသဘောပေါက်၍နိဗ္ဗာန်ံဒုက္ခနိဗ္ဗာန်ချမ်းသာကိုဧကံမလွယ်စင်စေ
ဒီစီကရောဒီမြတ်မောင်ပြုနိုင်ပါပေဝွေဝေတဒ္ဒနရောဇေယမြတ်စွာဘုရားသည်တေတေဒီကောင်းစွာမသွေဟောကြားတော်မူလိုက်ပါပေတည်း အဲ့မြဝေအောင်တဲ့တက္ကမင်းနဲ့နိုင်ဇက်ွက်လေးကြိုင်တာတို့ယောဂင်လူစင်းလေးလိုက်ဆိုရအောင်ဣဒံမေပုံညာအာသဝက